Hello အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့မိတ်ဆွေညီကိုတွေကို NVD လို့လူသိများတဲ့ Night Version device တွေရဲ့အကြောင်းကိုဘုဒ္ဓအနေနဲ့ပြောပြပေးခြင်းပါတယ်ညကြီးကိရိယာတွေ Night Version device တွေကိုလွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကစစ်စင်ရေးတွေတရားဥပဒေစိုးမိုးရေး agency တွေနဲ့စစ်တပ်တွေအချို့မှာစတင်အသုံးပြုလာခဲ့ပါတယ် Night Version device တွေဟာစစ်ဘက်ရေးရာတိုက်ခိုက်ရေးလက်နက်ကိရိယာတစ်ခုမဟုတ်ပေမဲ့စစ်ပွဲတွေတရားဥပဒေစိုးမိုးရေးလုပ်ငန်းတွေမှာတင်းကြပ်အသုံးပြုနေတဲ့ချေမွေးရေးလက်နက်တွေနဲ့ပါတွဲဖက်အသုံးပြုနေတဲ့ဟာပြူရာမြောက်ကိရိယာတစ်ခုလည်းဖြစ်ပါတယ်။ဒါကြောင့်ဒီအကြောင်းအရာတွေကိုစိတ်ဝင်စားမယ်ဆိုရင်ကျွန်တော်ရဲ့ intro video လေးပြီးရင်ဆုံးထိ like ပါကြည့်ရှုအားပေးပါဦးခင်ဗျာ။နိုင်ငံတကာအစိုးရတွေဟာမကြာခဏဆိုလိုမြို့ပြဒေသတွေမှာစစ်စင်ရေးတွေဆင်းရဲရလိမ့်ရှိကြပါတယ်။ဒီလိုအခြေအနေမျိုးမှာညဘက်ပုံရိပ်ပေါ်စနစ်တွေနဲ့အပူအောက်ရောင်ကြီးသုံးညဘက်မှန်ပြောင်းတွေအပါအဝင်ညဘက်အမြင်စွမ်းအင်ကိုပုံမမြင့်မားစေတဲ့ကိရိယာတွေကိုအထူးစစ်စင်ရေးတွေမှာအများဆုံးအသုံးပြုလာကြပါတယ်။ Night Version device တွေကိုနီးပြူဟာမြောက်စစ်စင်ရေးဆင်နွှဲသူတွေရဲ့ဥကောင်းမှာဝတ်ဆင်တာပဲဖြစ်ဖြစ်ဥကောင်းတိုင်းကျုံနဲ့ hammer အုပ်ထုတွေမှာတွဲချီထားလို့ပဲဖြစ်ဖြစ်အသုံးပြုကြပါတယ်။ကျန်းတဲ့မြေမျက်နှာတွင်မှာညတိုက်ပွဲဆင်နွှဲနေတဲ့ချိန်တပ်ဖွဲ့ဝင်တအုပ်ဟာကြောက်တုံးတွေလဲကျနေတဲ့တစ်ပင်နဲ့အခြားတားဆီးတွေကိုတစ်ခိုက်တိုက်မိနိုင်ပါတယ်။ဒါကြောင့် Night Version device တွေဟာမြို့ပြဒေသတွေမှာရှိတဲ့လမ်းတွေနဲ့အဆောက်အဦတွေကိုကြော်ဖြတ်ပြီးတော့ဘေးကင်းလုံခြုံစေတဲ့ကိရိယာလည်းဖြစ်ပါတယ်။ညဘက်စက္ခုအာယုံနည်းပညာဟာဆက်လက်တိုးတက်နေတာကြောင့် Night Version device တွေနဲ့အရေးကြီးဆုံးကိရိယာတစ်ခုကညကြည့်မှန်ပြောင်း Night Version Google ရွေးဖြစ်ပါတယ်။နိုင်ငံတော်တပ်မတော်တွေဟာညအချိန်မှာတပ်ဖွဲ့ဝင်တွေပုံမူဘေးကင်းလုံခြုံစေဖို့အတွက်လက်ရှိအချိန်မှာမျိုးဆက်သစ် Night Version Google တွေကိုအစစ်မြစ်တင်ထုတ်လုပ်ရရှိပါတယ်။ Night Version Google တွေရဲ့အသစ်ထုတ်လုပ်ထားတဲ့မျိုးဆက်သစ်မူကွဲတွေဟာ Digital ဖန်သားပြင်မှာပါရှိကြပြီးတော့အသုံးပြုသူကိုစစ်မြေပြင်မှာရှိတဲ့အခြားအာယုံခံကိရိယာတွေကနေသတင်းချက်လက်တွေကိုပေးပို့တာဖမ်းယူနိုင်တာကိုလှုပ်ဆောင်နိုင်စွမ်းရှိကြပါတယ်။ပထမဦးဆုံးအနေနဲ့ Night Version device တွေရဲ့အလုံးလုံးပို့အကြမ်းမြင့်ကိုအနည်းငယ်တင်ဆက်ပြောပြချင်ပါတယ်။ကျွန်တော်တို့ Night Version device တွေကိုတက်ဆင်အသုံးပြုလိုက်တဲ့သူရဲ့မြင်ကွင်းမှာမြင်တွေ့ရတဲ့အရာကို Optic Electronics Image Enhancement လို့ခေါ်ပါတယ်။ဒီ Optic Electronics Image Enhancement တွေဘယ်လိုဖြစ်ပေါ်အလုပ်လုပ်လဲဆိုတာကတော့ညဘက်တွေမှာဒီ device ကအရာဝတ္ထုတွေကနေအလင်းပြန်လာတဲ့ပမာဏအနည်းငယ်ပဲရှိတဲ့အနီအောက်ရောင်ကြီးအလင်းတန်းကိုအာရုံခံတယ်။ဒီအာရုံခံတဲ့အလင်းကို device ရဲ့လျှပ်စစ်စနစ်တွေကနေပြောင်းလဲချွတ်ထွင်းလိုက်ပြီးတော့အသုံးပြုလူကိုအစိမ်းရောင် screen အနေနဲ့ပြန်လည်မြင်တွေ့စီမှာပဲဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့အသုံးပြုသူတွေမြင်တွေ့နေရတဲ့မြင်ကွင်းကတော့ Optic Electronics Image Enhancement ဖြစ်ပါတယ်။ဟုတ်ကဲ့ပါဒီနေရာမှာမေးစရာမေးခွန်းလေးတစ်ခုရှိလာပါတယ်။အဲ့ဒါကတော့ Does Night Version device work without any light ဟုတ်ကဲ့ Night Version device တွေဟာအလင်းရောင်လုံးဝမရှိတဲ့နေရာမှာအလုပ်လုပ်နိုင်လားဆိုတဲ့မေးခွန်းပဲဖြစ်ပါတယ်။ဒီမေးခွန်းရဲ့အဖြေကတော့ဘယ် Night Version device မှာတဘွားရဲ့အလင်းရောင်လုံးဝမရှိတဲ့နေရာမှာအသုံးပြုလို့မရရှိတာပဲဖြစ်ပါတယ်။ဒါပေမဲ့ယခုခေတ်မီလာတဲ့နိုင်ငံကတပ်မတော်တွေမှာထောင်လန်းရေးအသုံးပြုနေတဲ့ device တွေကတော့အလင်းလုံးဝမရှိတဲ့နေရာတွေမှာပါအသုံးပြုလာနိုင်နေပြီပဲဖြစ်ပါတယ်။ထို device တွေကြတော့အရာဝတ္ထုရဲ့ရောင်ပြန်အလင်းကိုအာရုံခံတာမဟုတ်ပဲအရာဝတ္ထုတွေကနေလူတွေကနေထွက်ရှိလာတဲ့အပူချိန်ကိုအာရုံခံပြီးတော့ Optic Electronics Image Enhancement အနေနဲ့ပြန်လည်မြင်တွေ့စေတာပဲဖြစ်ပါတယ်။2018ခုနှစ်ဇန်နဝါရီမှာအမေရိကန်ကြီးတပ်ဟာတပ်ဖွဲ့ဝင်တွေရဲ့ရွှေလျားစစ်ကစားနိုင်မှုအခြေအနေပေါ်မူတည်ပြီးတော့သတိထားသိရှိနိုင်မှုစွမ်းဆောင်ရည်မြင့်တင်စေဖို့အတွက်၎င်းတို့ရဲ့ညကြည့်မှန်ပြောင်းနည်းပညာကိုတိုးတက်အောင်သုတေသနပြုလုပ်ခဲ့ကြပါတယ်။တတိယမြောက်အဆင့်မြင့်တင်ထားတဲ့နောက်ဆုံးပေါ်ညကြည့်မှန်ပြောင်း ENVG ကို2018ခုနှစ်မေလနဲ့ဇွန်လအကြားမှာလက်တွေ့အသုံးပြုသွားဖို့ရွေးချယ်ခဲ့ကြပါတယ်။ဒီကိရိယာဟာစစ်တီတွေကိုပတ်ဝန်းကျင်မျိုးမှာတာဝန်ထမ်းဆောင်နိုင်စွမ်းရှိပါတယ်။ဒီစနစ်မှာလက်နက်ချိန်ဆိုင်နဲ့ကျိုးမဲ့ဆက်သွယ်စနစ်တွေမှာပါဝင်ပါတယ်။ဒီစနစ်ကြောင့်အသုံးပြုသူတပ်ဖွဲ့ဝင်တွေဟာညအချိန်မှာမြင်တွေ့ရတဲ့အရာတွေကိုတမကအမှောင်ထဲမှာရှိတဲ့ရန်သူကိုပါလက်နက်ကနေတိကျစွာချိန်ရနိုင်တဲ့အတွက်ပြစ်မှတ်ကိုရှင်းရှင်းလင်းလင်းတိုက်ခိုက်နိုင်စွမ်းရှိပါတယ်။ဟုတ်ကဲ့ပါဒါကြောင့်နိုင်ငံတကာမှာညကြည့်မှန်ပြောင်းကိရိယာတွေကိုအစင်းမြစ်ထုတ်လုပ်နေတဲ့ကုမ္ပဏီအချို့ရဲ့အကြောင်းကိုလည်းပြောပြပေးချင်ပါတယ်။2018ခုနှစ်အောက်တိုဘာလမှာအမေရိကန်ကြီးတပ်ဖွဲ့ထံကနေ Entry Technologies ကုမ္ပဏီဟာအမေရိကန်ဒေါ်လာသန်း90တန်ဖိုးရှိတဲ့အမှားစာတစ်ခုကိုပေးပို့ခဲ့ပါတယ်။ L3 Warrior Mission Solution ကုမ္ပဏီဟာအမေရိကန်တပ်မတော်တရားဥပဒေစိုးမိုးရေးအဖွဲ့
အလင်းမြန်တုတ်ပြန်ရေးစီတွေနဲ့ကမ္ဘာတဝန်းရှိမဟာမိတ်နိုင်ငံတွေအတွက်အစစ်မြင့်မာတဲ့ညကြည့်မှန်ပြောင်းတွေအစိတ်ပိုင်းတွေကိုသူတင်တာပြီးတိုးတက်အောင်ထုတ်လုပ်နေတဲ့ကုမ္ပဏီတစ်ခုပဲဖြစ်ပါတယ် L3 ရဲ့နည်းပညာဟာတပ်ဖွဲ့ဝင်တွေကိုပြောင်းတစ်ခုပါတဲ့ညကြည့်မှန်ပြောင်းတွေနဲ့ဖြည့်ဆည်းပေးသွားမှာလည်းဖြစ်ပါတယ်ထို device ကတော့ ENVG-V ပဲဖြစ်ပါတယ် ENVG-V ဟာပုံရိပ်ပြတ်သားတဲ့ဖန်သားပြင်ကျိုးမဲ့တီနေယာရှာဖွေရေးကွန်ရက်တွေပြစ်မှတ်အလင်းမြန်ရှာဖွေရေးကိရိယာတွေအမေရိကန်ကြီးတပ်ကွန်ရက်စစ်စင်ရေးနဲ့လက်တွေ့ပုံရိပ်တွေကိုဖော်ပေးနိုင်တဲ့ကိရိယာတွေတက်ဆင်ထားတာကြောင့်စစ်မြေအခြေအနေကိုစောင့်ကြည့်နိုင်မှုနဲ့တပ်ဖွဲ့ဝင်တဦးချင်းစီရဲ့ဆုံးရှုံးနိုင်မှုကိုပါရော့ကျစေနိုင်ပါတယ် Harris Crop Company ဟာလည်းနီးဗျူဟာမြောက်ဆက်သွယ်ရေးစနစ်တွေအတွက်နာမည်ကျော်ကြားလက်ရှိသလိုညကြည့်မှန်ပြောင်းတွေထုတ်လုပ်တာကလည်းနှစ်ပေါင်း50ကျော်ရှိခဲ့ပါပြီ Harris Night Vision Google တွေဟာအနီအောက်ရောင်ကြီးစီအလင်းရောင်ထိုးပေးတဲ့စနစ်တွေပေါင်းဆက်ပါဝင်တာကြောင့်တပ်ဖွဲ့ဝင်တွေကိုတီးခြားအလင်းရောင်ပေးကိရိယာတွေတည်ဆောင်လာလို့ပဲစွမ်းဆောင်နိုင်မှာလည်းဖြစ်ပါတယ်။ကုမ္ပဏီရဲ့ပြောရေးဆိုခွင့်ရှိသူရဲ့အဆိုအရ Harris အပေါ်စားညကြည့်ပန်ကြောင်းတွေဟာအခြားကလီယိုကိရိယာတွေထက်စွမ်းဆောင်ရည်ပိုမိုတယ်လို့လည်းဆိုပါတယ်။စက္ကူအာယုံတွေနဲ့ပတ်သက်လို့နှစ်ပေါင်း80ကျော်အတွေ့အကြုံရှိပြီးသားဖြစ်တဲ့ Thales Ingenious Company ဟာညကြည့်မှန်ပြောင်းတွေထုတ်လုပ်တဲ့နေရာမှာပြည့်စုံကျက်ပြတ်အောင်ထုတ်လုပ်နေတဲ့ကုမ္ပဏီတစ်ခုဖြစ်ပါတယ်။ပြင်သစ်ဗြိတိန်နဲ့ဂျာမနီတပ်မတော်တွေဟာထိုကုမ္ပဏီကနေထုတ်လုပ်တဲ့ကိရိယာတွေကိုရွေးချယ်ဝယ်ယူအသုံးပြုလက်ရှိပြီးတော့ကမ္ဘာတော်မှာကိရိယာပေါင်း6000ကျော်ကိုလည်းအသုံးပြုလက်ရှိပါတယ်။ Thales ရဲ့ Heli Night Vision Google တွေကိုလေကြောင်းချီစစ်စင်ရေးတွေအတွက်ပုံစံရေးဆွဲထုတ်လုပ်ပေးတာပဲဖြစ်ပါတယ်။ F0.95 အလင်းဝင်ပေါင်းမှန်ဘလူးတွေကြောင့်လေကြောင်းချီစစ်စင်ရေးတွေအတွက်ထုတ်လုပ်ထားတဲ့ Heli မှန်ပြောင်းတွေဟာအလင်းရောင်မှိန်တဲ့နေရာတွေမှာပါထူးခြားတဲ့စမ်းဆောင်ရည်တွေကိုရရှိနိုင်မှာဖြစ်ပါတယ်။ Heli ဟာအလင်းစွမ်းအင်ရဲ့60%အထိကိုစုပ်ယူနိုင်ပြီးတော့လေရင်မှုတွေအပေါ်တက်ရောက်တဲ့စူညံတန်တွေကိုလည်းရှော့ချပေးမှာပဲဖြစ်ပါတယ်။ညကြည့်မှန်ပြောင်းတွေဟာညတိုက်ပွဲတွေဆင်နေတဲ့နေရာမှာရှေ့တန်းစစ်မြေပြင်နဲ့အခက်အခဲတားဆီးအများပြားရှိတဲ့မြို့ပြင်းစစ်စင်မှာအလွန်ရေးပါလျက်ရှိပါတယ်။ဒါကြောင့်ကမ္ဘာတော်မှာရှိတဲ့တပ်မတော်တွေနဲ့တရားဥပဒေစိုးမိုးရေးအေဂျင်စီတွေဟာဘတ်ဂျက်တွေကိုသုံးစွဲပြီးတော့ခင်မိတဲ့ညကြည့်မှန်ပြောင်းတွေကိုဝယ်ယူဖြစ်တင်အသုံးပြုလာတာလည်းတွေ့ရှိရပါတယ်။ဘာပဲဖြစ်ဖြစ်ခေတ်သစ်စစ်ပွဲတွေဆင်နွှဲတဲ့နေရာမှာဤပညာနဲ့အထောက်အကူပြုပစ္စည်းတွေတာလွန်နေမှုဟာရန်သူကိုချိန်မုံတဲ့နေရာမှာအလွန်ထောက်ကူပြုစေတာကြောင့်လက်နက်ကင်တပ်ဖွဲ့ဝင်တွေအနေနဲ့ညကြည့်မှန်ပြောင်းတွေကိုဆက်လက်သုံးပြုနေမှာဆိုတော့အသေးချာပဲဖြစ်ပါတယ်။ကျွန်တော်ဗီဒီယိုလေးကိုဒီမှာပဲဆုံးသတ်ချင်ပါတယ်။ကြည့်ရှုပေးတဲ့မိတ်ဆွေညီကိုများအားလုံးတာယာချမ်းမြေ့တဲ့နေ့လေးကိုပိုင်ဆိုင်နိုင်ကြပါစေဗျ။